1.0 fail အကောင်းဆုံးနဲ့အမြန်ဆုံးဝေဖေးချိန်မှုစနစ် CB Bank တခုတည်းရင်သာရရှိနိုင်ပါသည်နိုင်ငံယင်းနှမြုံနှံမှုကော်မရှင်ယင်းနှမြုံနှံမှုနဲ့နိုင်ငံခြားစီးပွားဆက်သွယ်ရေးဝန်ကြီးဌာနယင်းနှမြုံနှံမှုနဲ့ကုမ္ပဏီများညွှန်ကြားမှုဦးစီးဌာနတို့ကကြီးမှုပြီးရန်ကုန်တိုင်းစိုးရွားဖွဲ့ရန်ကုန်တိုင်းယင်းနှမြုံနှံမှုကော်မတီတို့ကဦးဆောင်ပြီးမြန်မာ Investor Development Association MIDA ရဲ့အဓိကပူးပေါင်းပံ့ပိုးမှုနဲ့ရန်ကုန် Investment Forum 2019ကိုရန်ကုန်မြို့ Lotte Hotel မှာမေလ10ရက်ကစပြီးနှစ်ရက်တာကျင်းပပြုလုပ်ခဲ့ပါတယ်။ရန်ကုန် Investment Forum 2019ကိုယင်းနှမြုံနှံမှုနဲ့နိုင်ငံခြားစီးပွားဆက်သွယ်ရေးဝန်ကြီးဦးတောင်ထွန်းကအခမ်းအနားကိုဖွင့်လှစ်ပေးခဲ့ပြီးအင်္ဂလန်တိုင်းပြည်ကပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ပေးပို့တဲ့ဂွန်ပြူစကားဗီဒီယိုကိုဖွင့်လှစ်ပြသခဲ့ပါတယ်။ပြည်သူ့ဝန်ကြီးဦးတောင်ထွန်း၊ရန်ကုန်တိုင်းဝန်ကြီးချုပ်ဦးဖြိုးမင်းသိန်းနဲ့မြန်မာ Investor Development Association ဥက္ကဋ္ဌဦးပြမောင်အေးတို့ကကြိုဆိုနှုတ်ခွန်းဆက်စကားပြောကြားခဲ့ပါတယ်။ကျွန်မဟာမြန်မာနိုင်ငံဖူပြိုတိုးတက်ရေးညီမှန်းချက်တွေကိုအောင်မြင်စေရန်စုပေါင်းအားရဲ့ရေးပါမှုကိုခိုင်မာစွာယုံကြည်သူတူဖြစ်ပါတယ်။အစိုးရပိုင်းကခိုင်မာတဲ့မူဝါဒတွေဥပဒေတွေနဲ့စီမီးမူဝါဒတွေကိုချမှတ်အကောင့်ထဲဖော်ရမှာပုဂ္ဂလိကကဏ္ဍနဲ့လည်းအတူတကွပူးပေါင်းကာတာဝန်ယူမှုရှိပြီးရည်ရှည်တည်တံ့တဲ့စီးပွားရေးဝန်ကျင်ဖြစ်စေဖို့ဆောင်ရွက်ကြရမှာဖြစ်ပါတယ်။စီးပွားရေးလုပ်ငန်းတွေရဲ့ယင်းနှမြုံနှံမှုတွေဖောက်ကုံတွေဝန်ဆောင်မှုတွေနဲ့လုပ်ငန်းကျွမ်းကျင်မှုတွေဟာမြန်မာစီးပွားရေးနဲ့မြန်မာနိုင်ငံသားအလုံးအတွက်အရေးပါတဲ့အရင်းအမြစ်တွေဖြစ်ပါတယ်။ဒီလိုဆောင်ရွက်တဲ့နေရာမှာကျမတို့အနေနဲ့ယင်းနှမြုံနှံသူတွေကိုအစိုးရပုဂ္ဂလိကပူးပေါင်းဆောင်ရွက်မှုလုပ်ငန်းစဉ်ကိုကျင့်သုံးဖို့တိုက်တွန်းလိုပါတယ်။ရန်ကုန် Investment Forum 2019မှာတော့ရန်ကုန်တိုင်းအတွင်းလုပ်ကိုင်နေတဲ့စီးပွားရေးလုပ်ငန်းတွေနဲ့စီမံကိန်းများယင်းနှမြုံနှံမှုလုပ်ကိုင်ရန်အတွက်အလားအလာရှိတဲ့လုပ်ငန်းများစီးပွားရေးဆိုင်ရာမူဝါဒများဆွေးနွေးပွဲတွေနဲ့စီးပွားရေးလုပ်ငန်းချင်များကြားချိတ်ဆက်ဆွေးနွေးမှုတွေကိုဆွေးနွေးခဲ့ကြတာပါ Many of these steps are now possible with the creation of the new Union Ministry of Investment and Foreign Economic Relations ယင်းနှမြုံနှံမှုနဲ့နိုင်ငံခြားစီးပွားဆက်သွယ်ရေးဝန်ကြီးဌာနအနေနဲ့ယင်းနှမြုံနှံမှုတွေဆွဲဆောင်နိုင်ဖို့ပြည်ပြင်ပြောင်းလဲမှုတွေပြုလုပ်ထားပြီးဖြစ်တယ်လို့ထို့အတူပဲနိုင်ငံတကာအတိုင်းဝိုင်းနဲ့ပုံမှုပူပေါင်းဆောင်ရွက်ချင်းကတဆင့်ပြင်ပယင်းနှမြုံနှံမှုတွေကိုမြင့်တင်ဖို့ဖော်ဆောင်နိုင်ရန်ရည်ရွယ်ပြီးယင်းနှမြုံနှံမှုနဲ့နိုင်ငံခြားစီးပွားဆက်သွယ်ရေးဝန်ကြီးဌာနကိုအသစ်ဖွဲ့စည်းတည်ထောင်ထားပြီးဖြစ်ကြောင်းပြောကြားခဲ့ပါတယ်။ဒီစီးပွားရေးအတိုက်ဝန်ရဲ့လူအပ်ချက်နဲ့ဆောင်ရွက်ချက်တွေကိုပုံမှုသိရှိနားလည်ရေးအတွက်ကျွန်တော်အနေနဲ့စီးပွားရေးအတိုက်ဝန်ကအတန်တွေကိုဆက်လက်ပြီးအလေးနဲ့နားထောင်ကာပြည်သူတွေရဲ့အကျိုးစီးပွားအတွက်အကောင်ဆုံးကြိုးစားဆောင်ရွက်သွားမှာဖြစ်ပါတယ်။ကိုရီးယားဒုတိယနေ့မှာဌာနဆိုင်ရာကတာဝန်ရှိသူတွေပြည်တွင်းပြည်ပကအဖွဲ့အစည်းတွေစီးပွားရေးလုပ်ငန်းရှင်တွေဟာ site visit အနေနဲ့တီလောဟာထူးစီးပွားရေးဆုံးနိုင်ငံရာဆက်မှုဆုံးနဲ့တိုင်းမြို့နယ်မှာရှိတဲ့ MICD ဘက်ကိုလေးလာရေးခီးစဉ်တွေတွားရောက်ဖို့ရှိနေပါတယ်။